ရိုးလက်ဆိုင်ကိုကြည့်ရှုနေကြသောပြည်တွင်းပြည်ပပရိသတ်ကြီးအားလုံးဘေးခတ်သိမ်းဒုက္ခခတ်သိမ်းဆင်းရဲခြင်းခတ်သိမ်းမှန်သမျှကင်းစင်ပြီးကောင်းကျိုးချမ်းသာမှန်သမျှဧကန်ရကြပါစေ။ဖေဖော်ဝါရီလ16ရက်နေ့22ရက်ကြာဂျူရီနတ်ခတ်ဒီအပြောင်းလဲနဲ့အတိတ်သမိဆိုင်ရာအပြောင်းလဲတဦးစီတယောက်စီမဟုတ်တော့လဲရာသီဘွားတွေနဲ့တတ်ဆိုင်တဲ့ကံတရားအပြောင်းလဲများဟုဟောပြပြီးမှဖြစ်ပါတယ်။မင်းရာသီဘွားစီသာဖေဖော်ဝါရီ19မတ်နတ်ဆက်ကြမှာမွေးဖွားသူတွေဖြစ်တယ်။မိမိတို့ရဲ့မွေးနေ့မွေးရက်မွေးလဗတ်ဒီကလည်းနှီးလာတယ်။နေဂျူကြီးကလည်းမြင့်လာတယ်။အင်္ဂါဂျူကြီးကလည်းကာလာကြာနှီးရထုံကျင့်နေတာ။မတ်စတာ73ရက်နေမှာပြည့်တော့မယ်။အဲတော့မိမိအတွက်ဒေါသတွေတောကတွေဖြာပါဒတွေလှုပ်ရှားမှုတွေမငြိမ်တာတွေပောက်ကွဲလွယ်ဆူလွယ်တာတွေဖြစ်လာပြီ။တတိအတိကတ်လိုက်ရင်တာတာယာယာနဲ့ဖြတ်တန်းပြီးမတ်လ20ကျော်ရင်တာယာလှပတဲ့ဘဝပိုင်ရှင်ဖြစ်သွားပြန်။ဟောနေတာတော့ဖေဖော်ဝါရီလအတွက်နော်။ဒါပေမဲ့ကြူပြီးတော့ပြောတာ။အကယ်၍များလောဘရောဒေါသရောတောကရောမထိတ်နိုင်ဘူး။ငါချမ်းသာမှဖြစ်မယ်။ငါရမှဖြစ်မယ်။ပြာယာခတ်လို့ရတော့ဆုံးရှုံးမှုအရန်ကြီးတယ်ဗျာဘလောက်ထိကြီးတယ်စီးပွားပြက်အလုပ်ပြက်အိမ်တောင်ပြက်ဘဝပြက်သွားနိုင်တယ်အဲ့ဒါလို့အဆိုးတွေလည်းအဝင်မခံနိုင်ဘူးဗျာကျွန်တော်လည်းပဲဒီအဆိုးကာလကိုကောင်းမွန်စွာဖြတ်တန်းခြင်းပါလေတစ်လောဘဒေါသမောဟတောကအာလုံးကိုယ့်ဘာကိုထိန်းလိုက်ဘယ်နေစရာထိန်းလို့မရဘူးငါဘာလောဘဘာဒေါသဘာတောကဖြစ်လဲသိအောင်လုပ်လိုက်နံပါတ်1ရေရရမှန်သမျှဝူဝေးရှောင်မလိုက်အမားမခံလို့ရေရရဒီကောင်းတယ်ဒါပေမဲ့အမားမခံလို့ရေရရတိုင်းမှန်တယ်မထင်နဲ့နောက်ပါတော့ဓမ္မတရားပရိတရားများများရွတ်ဖတ်ဘူးဆိုရတဲ့ပရိတိပေါ့မဟာသမယတုတ်တုမေတ္တာတုတ်တုယန္နာတုတ်တုပုပ္ပန္နာတုတ်တုဒါနာပိတ်ရွတ်ပြီးရင်ဖျားစီစီစီရောက်အောင်တော့တပတ်ကိုတည့်ရက်သုံးပတ်သွားဖျားသွားကြောင်းတက်စိတ်လက်ကြည့်ပြီးခြေတလန်းဂရေတတန်းတန်ဖျားသွားမယ်ဆိုတဲ့စိတ်ကလေးခြေတလန်းလှန်တိုင်းလှန်တိုင်းဂရေတတန်းတန်နဲ့တန်ဖို့ဖျားစီဒီရောက်သွားရင်ဖျားကတော့ပရိယုတ်ပရိစိတ်မေတ္တာပို့နေတဲ့လောင်ရဲ့ရောက်သွားတင့်သည်ကံကောင်းသူတယောက်ဧကံပြန်ဖြစ်သွားဖျားတော့သွားမလဲနဲ့ဖျားသွားဖူးဖျားဖူးမှဆိုရင်ဖျားပေါ်ရောက်သွားတဲ့ကအကြီးညူသိမ့်တဲ့သွားမတော်တဆဖျားပေါ်မှာတသွေးထွေးအမိုက်ပြည့်ဆူညာပွက်လောပြဿနာရှာလောကိစ္စများတော့မလုံးနဲ့အဲ့ဒါဆိုမတော်တာကောင်းတယ်ငရေယူလာတယ်လို့ပဲပူကန်ကောင်းအောင်အဖြူရောင်အပြာရောင်အဝါရောင်အစေးရောင်များဝစ်ပါအနှုတ်ဆုပ်ခုံးဆုပ်တီကြက်တဲချင်းမြောင်းနဲ့အဝတ်တီရှောင်းပါဖနာဆုပ်ထီးဆုပ်တီရှောင်းပါ၄၈၃ဆိုတဲ့ကိန်းကနားပါတဲ့ထီထီထိုးပါအကြက်တဲတွေလွတ်ပြီးကံကောင်းမှုပရိများများရွတ်ပေးပါမဖြစ်မနေငွေလိုချင်တယ်ငွေရမှဖြစ်မယ်ဆိုရင်တော့ငါးဆံပြုတ်ပြုတ်ပါပြီးရင်အီကြခွေထဲ့ပါဖရာတရားတန်ခါလှူပါမိသားစုလည်းကျွေးပါပတ်ဝန်းကျင်လည်းကျွေးပါအီနေကြာနေနေတဲ့ဟာဒီဆုတ်ပြတ်တက်ပြီးတော့နောက်ဆုတ်သွားမယ်ဆံပြုတ်ဆုတ်ပြန်ခြင်းတရားအဲ့တော့ကောင်းတာတွေဝင်လာမယ်ငွေတွေပွားလာလိမ့်အများကြီးဝင်လိမ့်မယ်အားလုံးသောဖြူပိတကြီးပြည်တွင်းပြည်ပမှာကြီးရှုနေတဲ့ပုဂ္ဂိုလ်များမိသားစုများဘေးရခတ်သိချက်ချင်းချင်း၍ကောင်းကျိုးမှန်သမျှချက်ချင်းရ၍နိဗ္ဗာန်အထောက်ပံ့ဖြစ်ကြပါစေ။